န်တွဲဒေတာတိုက်ပွဲများအတွင်းမှစစ်သားအလောက်400ကျော်နဲ့အားလုံးပဲမင်္ဂလာပါ Top News မြန်မာ Channel ကနေကြိုဆိုလိုက်ပါတယ်ဟောတန်တွဲတိုက်ပွဲမှာစစ်သားအလောင်း400ကျော်နဲ့လက်နက်ခရမီးကြောက်တွေမိုးရွာတလူကိုရွာချပါတယ်ဗျာကချင်ပြည်နယ်မှာရေကြီးတလူကိုများပါတယ်ခင်ဗျာနော်တန်တွဲတိုက်ပွဲမှာစစ်သားအလောင်း400ကျော်နဲ့လက်နက်ခရမီးကြောက်တွေဟာကချင်ပြည်နယ်မှာရေကြီးတလူကိုမိုးရွာချတလူကိုများပြားပါတယ်ဗျာကောင်းလိုက်တဲ့တဲ့ရင်နော်ဒါတန်တွဲနဲ့ပတ်သက်တဲ့တဲ့ဟောမောင်းတော်နဲ့ပတ်သက်တဲ့တဲ့မောင်းတော်ကနာခခနှစ်နေကြားဆောင်စခန်းကိုလည်းပဲအာရကတက်တော်အေးကတိမ့်ပိုင်နိုင်ခဲ့ပါပြီဗျာနာခခနှစ်ဆိုတာမောင်းတော်နဲ့တော်တော်နီးသွားပြီနော်မောင်းတော်မြို့နဲ့တော်တော်နီးသွားပြီရောနော်မောင်းတော်မြို့နဲ့တော်တော်နီးသွားပြီမောင်းတော်နာခခနှစ်နေကြားဆောင်စခန်းကိုလည်းအေးကတိမ့်ပိုင်နိုင်ခဲ့တယ်ကောင်းလိုက်တဲ့တဲ့ဗျာဒါတွေပဲလားဆိုတော့မကဘူးစစ်သားအလောင်း350ကျော်နဲ့လည်းခရမီးကြောက်တွေမိုးရွာချတယ်လို့ကိုရွာချပါလေဗျာအများကြီးသိမ့်နိုင်ပါလေဟောဒီနေ့တာလီသွားကနော်နှစ်မျိုးနယ်ကိုတော့အောင်မြင်မှုတွေရတယ်တန်တွဲတစ်မျိုးနယ်လုံးဒီဘက်ကိုထိချုံနိုင်ခဲ့တယ်စစ်သားအလောင်း400ကျော်တေဆုံးခဲ့တယ်လက်နက်ခရမီးကြောက်တွေမိုးရွာချတယ်လို့ကိုအများကြီးရရှိခဲ့တယ်မပလီလေးစိတ်ကိုလည်းထိချုံနိုင်ခဲ့တယ်ဟောမောင်းတော်ကနာခကနှစ်နယ်ကြားဆောက်စခန်းကိုလည်းသိမ့်ပိုင်နိုင်ခဲ့တယ်စစ်သားအလောင်း350ကျော်ကိုလည်းရရှိခဲ့တယ်လည်းခရမီးကြောက်တွေလည်းပဲမိုးရွာချတယ်ကိုရွာချခဲ့ပါလေဗျာကောက်လိုက်တဲ့တဲ့နော်အဲ့တော့တန်တွဲနဲ့မောင်းတော်နှစ်ခုပေါင်းလိုက်ရင်စစ်သားအလောင်းဟာ950ကျော်တော်မှနော်တန်တွဲနဲ့မောင်းတော်စစ်သားအလောင်းနှစ်ခုပေါင်းရင်950ကျော်တော်မှနော်နဲတာမှမဟုတ်လားဗျာကောက်လိုက်တဲ့တဲ့နော်ရခိုင်တရင်ကြီးကတော့ဤလိုက်တာဗျာဤလိုက်တာကဲအဲ့ဒါဆိုရင်ဘဘအရှိဆက်မယ်ဗျာ KNLA တပ်မှငါနေပြီဟော KNLA တပ်မှငါနေပြီဆိုတာအရင်တော့ကအေးအေးနဲ့ပူပေါင်းတိုက်ခဲ့တဲ့နေပြီဗျ KNLA တပ်မှငါနေပြီဆိုတာအေးအေးရဲ BBLA မောင်ဆောင်ခရဲဒါ KNLA ရဲ့တွဲတိုက်ခဲ့တဲ့နေရာပေါ့နော်ဇော်လတလတာတိုက်ပွဲအတွင်းမှာစစ်ခွေး60တေဆုံးခဲ့ပြီးတော့စစ်ခွေး19កောင်လောင်ဒဏ်ရာရရှိခဲ့တယ်ဒါကKLA တပ်မဟာငါနေမြီမှာဇွန်လတလတာအတွင်းเนาะဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကွေ60သေးပြီးတော့19កောင်တိုင်းရရှိခဲ့တယ်နောက်တစ်ခုကရှမ်းမြောက်နယ်ပတ်သက်တဲ့တင်းဟောမိုးကုံမြို့အနောက်ပိုင်းတိုက်ပွဲတုန်းကเนาะစစ်ကွေတွေကကံဘောဇာဘန်နဲ့ CB ဘန်ကိုဖောက်ထွင်းပြီးတော့ကြောက်မြတ်ရတနာတွေနဲ့ငွေကြက်သိန်းပေါင်း2000ကျော်ကိုခိုးယူထွက်ပြေးကြတယ်เนาะတော်မီလောင်လုံးတောကြောင်ဒီလက်ခံပေါင်းခတ်ကြတာပေါ့ဗျာနော်မောကောဖို့မောကောမျိုးအနောက်ပိုင်းမှာစစ်အကြီးကျယ်ဖြစ်နေတဲ့အချိန်အခွင့်ကောင်းယူပြီးတော့စစ်ခွေးတွေကကံဘောဇာဘန်နဲ့ CB ဘန်ကနေပြီးတော့ရတနာတွေငွေကြေးသိန်းပေါင်း2000ကျော်ကိုခိုးယူပြီးတော့ထွက်ပြေးခဲ့တယ်တဲ့ဘန်ကနေဖောက်ထွေးခိုးယူလာခဲ့တဲ့ခိုးရပါပစ္စည်းတွေနဲ့နော်စစ်ခွေးမတာလောင်းတွေကို TNLA ကသိမ်းဆည်းရရှိခဲ့တယ်အော်စစ်ခွေးမသားလောင်းတွေကိုတိမ့်စီရရှိတဲ့အထဲမှာသူတို့ရဲ့ကြောပုတ်အိတ်ထဲမှာဒီကံဘောဇာဘန်နဲ့စီဘီဘန်ကခိုးလာခဲ့တဲ့ပတ်စံဒီရတနာတွေကိုတိမ့်စီရရှိခဲ့တယ်။ကဲအဲ့တော့တကယ်တခိုးတမျှအထက်စိုးတဲ့ရန်သူပေါ့ဗျာနော်တခိုးတမျှအထက်စိုးတဲ့ရန်သူနောက်တစ်ခုကလာချိုးကြောင်မဲ့နောင်ချိုးမျိုးတွေမှာအခုရှမ်းပြည်နယ်မြောက်ပိုင်းပေါ့ဗျာနော်လာချိုးကြောင်မဲ့နောင်ချိုးမျိုးတွေမှာလက်နက်ကြီးထိမှန်ပြီးတော့ပြည်သူပေါင်း100ကျော်သေဆုံးသွားပြီ။ကဲပြည်သူတွေအများကြီးသိဆုံးတယ်နော်ဘဘဟိုတယ်လေးကပြည်သူတွေကိုစိတ်ပူလွန်းလို့တရားပြောခဲ့တယ်နော်အခုရှမ်းပြည်နယ်မြောက်ပိုင်းမှာအခြေအနေမကောင်းဘူးအခြေအနေမကောင်းဘူးဆိုတာဘဘတို့ပြည်သူတွေစိတ်ပေးဆောင်မှုကိုပြောတာနော်ခိုးကပ်ပြီးမနေဖို့ပြောတာမိုးကုတ်မိုးမိတ်လာချိုးကြောင်မဲ့နောင်ချိုးပြည်ပေါ်မနေသင့်ဘူးဘဘတို့လွတ်ရကျွတ်ရကိုတိတ်ဆောင်တင်တယ်ပေါ့နော်လွတ်ရကျွတ်ရကိုတိတ်ဆောင်တင်တယ်ဘာလို့နှစ်ဖက်တိုက်ပွဲကအပြင်းထန်တိုက်တာအပြည့်ထန်တိုက်တာနော်ပြီးတော့ဒီတစ်ခါတိုက်တဲ့တိုက်ပွဲကစစ်တပ်ကကြိုတင်ပြင်ဆင်ထားတာဖြစ်တဲ့အတွက်ကြောင့်ပြည်သူဘက်တွေအများကြီးအထိနာတယ်နော်ပြည်သူဘက်တွေအများကြီးဒါကြောင့်ဘုန်းဘုရားပြည်သူတွေလွတ်ရာကျွတ်ရာကိုရှောင်တိမ်ပြီးနေကြပါနော်ပ
ဘာမှရှောင်တန်းရမလဲလို့ဖဖို့ကိုပြန်မေးခဲ့ရင်ဒါကအစိုးရရဲ့အနေနဲ့စီစဉ်ထားရမယ့်အရာတွေဖြစ်တယ်နော်အစိုးရရဲ့အနေနဲ့စီစဉ်ထားရမယ်တိုင်းရင်းသားလက်နက်ကန်ကြီးအနေနဲ့စီစဉ်ထားရမယ်ပေါ့နော်ဒါကတော့ဖဖို့နဲ့တော့မဆိုင်ဘူးပေါ့ဒါပေမဲ့ဖဖို့ဖြစ်စေချင်တာကပြည်သူတွေကိုလွတ်ရကြွရကိုရှောင်တန်းပြီးတော့နေစေချင်တယ်မဟုတ်ရင်ဖဖို့လို့ပြည်သူတွေထိခိုက်နာကျင်ပြီးအများကြီးသေဆုံးမှာပဲဖြစ်တယ်ပေါ့နော်အခုကိုရှမ်းမြောက်ပါကိုနှစ်ဖက်တိုက်ပွဲကြောင့်စစ်တပ်ကပြစ်ခတ်တဲ့လက်နက်ကြီးကြောင့်ပြည်သူပေါင်း100ကျော်သေဆုံးသွားခဲ့ပြီပေါ့နော်ထောင်ထဲချီတဲ့လာရှိုးမျိုးစစ်ဆောင်တွေအခုမြို့ကိုစွန့်ခွာထွက်ပြေးကြတယ်စစ်တပ်ကလည်းပဲပြည်သူတွေကိုလူသားတိုင်းကလုပ်ဖို့အတွက်ဒဇာကလုပ်ဖို့အတွက်မြို့ကနေပြေးမထွက်ဘူးနော်အခုလာရှိုးမျိုးမှာရှိတဲ့ပြည်သူတွေပိတ်မိနေကြတယ်ထွက်လို့မရဘူးစစ်တပ်ကလူသားတိုင်းကဒဇာကလုပ်ထားတယ်ပေါ့နော်ဒါကြောင့်ဘုန်းတော်ပြည်သူတွေထွက်လို့ရအောင်ထွက်ပါမထွက်ရင်ကိုယ့်ရဲ့အသက်အန္တရာယ်ဆိုရင်ရပါတယ်ပေါ့နော်အခုဆိုရင်လာရှိုးမျိုးတိုက်ပွဲဟာတော်တော်လေးကိုပြင်းထန်နေတယ်လာရှိုးမျိုးဆိုတာမင်းအောင်လှိုင်ရဲ့တိတ်ကိုအရေးပါတဲ့စစ်သားကြီးနော်မြောက်ပိုင်းတိုင်းစစ်ဌာနချုပ်ဆိုတာလာရှိုးဒါကြောင့်မင်းအောင်လှိုင်ကလာရှိုးမျိုးကိုလုံးဝမပေးဘူးဘာလို့မပေးတာလဲဆိုရင်ဟိုဘိုဟိုတနေ့ကပြောတယ်အကြောင်း၃ချက်နံပါတ်၁ကဒီရှမ်းမြောက်ကသူအခွင့်အရေးတွေအများကြီးရနေတယ်လာရှိုးမျိုးကသာပါသွားရင်အဲ့ဒီအခွင့်အရေးတွေသူမရတော့ဘူးနော်နံပါတ်၁သူအခွင့်အရေးတွေဆုံးရှုံးမယ်နံပါတ်၂မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကြီးတခုကိုသူဆုံးရှုံးသွားလိုက်မယ်ဟုတ်နံပါတ်3နိုင်ငံတကာရဲ့အလဲမှာအရှက်ဝဲမယ်ဟာမေးတိုင်းရင်းသားတွေကိုကွာရောက်ပိုင်းတိုင်းစစ်တပ်နာချုပ်ကြီးတခုလုံးပေးလိုက်ရလားကွာမင်းအောင်နိုင်စစ်တပ်ကဒီလောက်ပဲအရေးချင်းရှိတာလားကွာဆိုပြီးတော့သူ့ကိုဝိုင်းပြီးတော့ဟားကြမှာသူ့ကိုဝိုင်းပြီးလောင်မြောက်ကြမှာအဲ့တော့စစ်တပ်ကလာချုံမြုပ်ရောက်ပိုင်းတိုင်းစစ်တပ်နာချုပ်ကြီးကိုပေးရရင်သူ့အတွက်ဂုံတိတ်ခါကြီးအများကြီးထိကြိုက်သွားတယ်နော်ဒါကြောင့်ဒီလာချုံကိုသူကဘယ်နည်းနဲ့မှမပေးရအောင်ကကွယ်မှာနော်ကကွယ်မှာပြီးတော့ကိုကန့်ကလည်းပဲဒီမြောက်ပိုင်းနဲ့စစ်တပ်နာချုပ်ကြီးကိုအဓိကတိုက်တာကိုကန့်ကလည်းအဓိကတိုက်တယ်စစ်တပ်ကလည်းမပေးရအောင်ကောက်ွယ်မယ်အဲ့တော့နှစ်ဖက်ကြားထဲမှာဖုန်းလို့ပြည်သူတွေပါဖြစ်မှာသေးမှာအဲ့တော့ဖုန်းလို့ပြည်သူတွေကလွတ်ရကြွရကိုရှောင်လို့ရအောင်တင်းရှောင်လို့ရအောင်စူးစမ်းပါမဟုတ်ရင်ဖုန်းလို့ပြည်သူတွေဒီကိန်းနာချင်းသေဆုံးရမှာပဲဖြစ်တယ်ပေါ့နော်နောက်တစ်ခုကနိုင်ငံတကာနဲ့ပတ်သက်တဲ့တရင်ဘင်္ဂလားဒေ့ရှ်မှာတော့ဘင်္ဂလားဒေ့ရှ်မှာရေပေးကြောက်လူ၈ဦးသေဆုံးပြီးတော့လူ၂တန်းရေပေးသင့်ဒုက္ခရောက်နေတယ်ဟာလူ၂တန်းတော့နော်နဲ့တာမဟုတ်ဟိုတနေ့ကတရုတ်နိုင်ငံအရှိပိုင်းပေါ့နော်မြဝဘက်မှာရေကြီးတာလူပေါင်း၂သိန်းခွဲကျော်လွရကျွရကိုတင်းချောင်ရတယ်ဟောမြန်မာနိုင်ငံမှာလည်းပဲ AOD မြစ်တောက်လျှောက်ရေကြီးတယ်ချင်းတွင်းမြစ်တောက်လျှောက်ရေကြီးတယ်တာချီလိပ်ရေကြီးတယ်ဟောအခုဘင်္ဂလားဒေ့ရှ်မှာလည်းပဲလူပေါင်း၂တန်းကျော်ရေပေးဒုက္ခရောက်ခဲ့တယ်နော်လူ၈ဦးသေဆုံးတယ်ကဲအဲ့တော့တကဘာလုံးရေတွေကြီးလိုက်မြေငလင်းတွေလှုပ်လိုက်မြေတွေပြိုလိုက်မုံတိုင်းတွေတိုက်လိုက်နဲ့ဘေးဆိုးကတ်ဆိုးကြီးဂျုံနေရတယ်။ဘာကြောင့်ဒီဘေးဆိုးကတ်ဆိုးကြီးဂျုံနေရတာလဲဆိုလူတွေရဲ့စိတ်တက်တွေကြောင့်ဘုန်းတော်အခုလူတွေရဲ့စိတ်တက်တွေကိုလေ့လာကြည့်လိုက်လူတွေရဲ့စိတ်တက်တွေအင်မတန်မှကြောက်စရာကောင်းတယ်နော်။ဟိုပါဏာတိပါဒဆိုလဲအရှင်လက်လက်ကြီးတွေကိုစားသုံးကြတယ်ဗျာနော်။တကယ်တော့ပေါပူလာဖြစ်ချင်ကြတာပါဗျာ။ဘာရတာမှမရှိပါဘူးဒီအရှင်လက်လက်ကြီးတွေစားနော်။အရှင်လက်လက်ကြီးတွေကိုတလိုက်ဆန်တွေကိုစားတယ်။ဟောလူတွေကဘလူးတွေဖြစ်နေပြီ။လူဘလူးတွေ။အတ္တတွေကိုကျင့်တရားတွေမရှိကြတော့ဘူး။နော်။အတ္တတွေကိုကျင့်တရားတွေမရှိကြတော့။အတ္တဆိုတာဘာလဲကိုကျင့်တရားကိုပြောတာ။ကိုကျင့်တရားဆိုတာဘာလဲငါးပါးသီလကိုပြောတာ။လူတွေငါးပါးသီလမလုံးကြုံတော့ဘူးလေ။အရှင်လက်လက်တလိုက်ဆန်တွေကိုစားတော့ကြတယ်။ဟောပေါ်တင်ခိုးကြတယ်။ဟော။ဟုတ်သူမရငါမရမရှောင်တော့ဘူးကာမီသူမေဆာဆရာကလည်းကျွလုံကြတယ်အခုဝစီတိုးစရိုက်တွေဆိုဖုံးဖုံးတို့ဆဲလိုက်တာအဆိုးလိုက်တာရုံမာလိုက်တာအောက်တန်းကျလိုက်တာနော်သူများတွေကိုတိုက်ခိုက်လိုက်ကြတာဝစီတိုးစရိုက်တွေကျွလုံကြတယ်ဟောမွေးရေးဆေးဝါးတွေဆိုလည်းဖုံးဖုံးတို့ပြောမနေအဲ့တော့ဒီအသည့်တွေမှာမရှိကြတော့တာကိုကျင့်တရားတွေမှာမရှိကြတော့တာအဲ့တော့ဒီကဘာကြီးဟာဖုံးတို့ဘေးဆိုးကတ်ဆိုးတွေနဲ့မကြုံရဘဲနဲ့နေပါမလားစဉ်းစားကြည့်လေဒါဟာစုတ်ကတ်စုတ်ကတ်စုတ်ကတ်ဘာတွေစုတ်တာလဲဆိုရင်လူတွေရဲ့ကိုကျင့်တရားတွေစုတ်တာနော်အဲ့လိုဆုတ်ပြီးဗမာတွက်ကတ်လဲဆိုရင်မကောင်းတဲ့နေရာဒီမှာတွက်ကတ်တာပေါ့နော်လူတွေရဲ့ကိုကျင့်တရားတွေဆုတ်တယ်နော်အဲ့လိုလူတွေရဲ့ကိုကျင့်တရားတွေဆုတ်ပြီးတော့ဒီဘေးဆိုးကတ်ဆိုးတွေနဲ့တွက်ပြီးတော့ကတ်တာပေါ့ဆိုက်ရောက်တာပေါ့နော်ကိုကျင့်တရားတွေမကောင်းတော့ဘေးဆိုးကတ်ဆိုးတွေတွက်ကတ်တယ်ဆိုက်ရောက်တယ်ရှင်းရှင်းလေးပဲအဲ့တော့ဒီလိုအချိန်မှာဘသူတွေဒီဘေးဆိုးကတ်ဆိုးတွေကလွန်မြောက်မလဲဆိုရင်ဘုန်းဘုန်းတို့ကိုကျင့်တရားကောင်းတဲ့သူတွေကတော့ဘေးဆိုးကတ်ဆိုးတွေနဲ့လွတ်မြောက်ပါပဲလွတ်မြောက်ပါပဲเนาะကိုကျင့်တရားကောင်းတဲ့သူတွေကဒီဘေးဆိုးကတ်ဆိုးတွေကလွတ်မြောက်ပါပဲအဲ့တော့ဘာသူဘာပြောပြောဂယုမဆိုင်နဲ့เนาะ
လူတိုင်းကကိုယ့်အထုပ်ကိုကိုထုတ်နေကြတာနော်ဘသူပါပြောပြောခရုပဆိုင်နဲ့ဘသူမကောင်းတာလုပ်လို့ကိုမလုပ်နဲ့အဓိကကိုမလုပ်ဖို့အရေးကြီးတာပါနော်အာသူများဝစီဒူးစရာတွေကျူးလွန်နေလို့ငါလည်းကျူးလွန်လိုက်မယ်မလုပ်ပါနဲ့သူလုပ်တာသူခံရမှာကိုလုပ်ရင်လည်းကိုခံရမှာကိုထမင်းကိုစားပြီးတော့ကြီးတော်တော့အလကောင်မကြောက်ကြပါနဲ့နော်အဲ့တော့ကိုထမင်းကိုစားပြီးကိုနွားပဲကိုကြောက်ပါနော်ကိုထမင်းကိုစားပြီးတော့ကြီးတော်နွားကိုအလကောင်မကြောက်ပါနဲ့နော်မိကွက်ထုံးပြီးတော့လည်းပြဿနာမရှာပါနဲ့အခုလိုဘေးသောကံစိုးကြီးနဲ့ကြုံနေရတဲ့အချိန်မှာကိုကမေတ္တာစေတနာတွေထားပါနော်မုဒိတာတွေများများထားပါမေတ္တာစေတနာတွေထားပါကိုကျင့်သီလတွေကောင်းဖြစ်ခြင်းပါဒါဆိုရင်ဒီဘေးသောကံစိုးတွေကနေပြီးတော့ကိုကကြော်နိုင်လွှားနိုင်လိုက်မယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးဘုဖို့တို့သူများယုံမှတိုင်းကိုလိုက်ယုံပါမယ်သူများအောက်တက်ကြတိုင်းကိုလိုက်အောက်တက်ကြမယ်သူများရိုင်းတိုင်းကိုလိုက်ရိုင်းမယ်သူများယုံမှတိုင်းကိုလိုက်ယုံပါမယ်ဆိုရင်တော့ဒီဘေးသောကံစိုးတွေကနေဘုဖို့တို့ကြံပါမဟုတ်ပါဘူးအခုတတိုင်းလုံးတပြည်လုံးတကပါလုံးဘေးစိုးကတ်ဆိုးတွေနဲ့ကြုံနေရပါတယ်ပေါ့နော်။ဒါကြောင့်အဲ့ဒီဘေးစိုးကတ်ဆိုးတွေကလွတ်ရောက်ချင်တယ်ဆိုရင်ဘုံတို့ပြည်သူတွေစိတ်ကောင်းစေတနာကောင်းထားကြပါ။စိတ်ကောင်းစေတနာကောင်းထားကြပါ။သူများယုံပါလို့လိုက်မယုံပါပါနဲ့။သူများအောက်တန်းကြလို့လိုက်အောက်တန်းမကြပါနဲ့။သူများမရိုင်းလို့လိုက်ပြီးတော့မိုက်မရိုင်းပါနဲ့။ကိုတန်ဖို့နဲ့ကိုနေပါ။ကိုသိခါနဲ့ကိုနေပါ။ဆိုတာလေးကိုဖုံဖုံမှားကြရင်လည်းပဲဖုံဖုံလိုက်ကလေးကိုအဆုံးသတ်လိုက်ပါနဲ့။ဒီကနေ့သတင်းတွေကတော့တကယ်စပယ်ရှယ်သတင်းတွေဒါမောင်းတော်သတင်းစပယ်ရှယ်တန်တွဲသတင်းစပယ်ရှယ်ပေါ့နော်ဒီကနေ့ Facebook စာမျက်နှာပေါ်မှာနေရာယူထားတာကတော့တန်တွဲသတင်းနဲ့မောင်းတော်သတင်းပဲဖြစ်တယ်ပေါ့နော်ဘဘုံပြောနေကြအတိုင်းလေးပြောပြီးအဆုံးသတ်ချင်တယ်နော်ဘဘုံတို့ပြည်သူတွေကိုဘဘုံကအပင်ပန်းခံပြီးလိုက်လွှဲတာဒီတာမန်သတင်းတွေကိုပဲပြောပြချင်လို့လိုက်လွှဲတာမဟုတ်ဘူးသူများတင်လာတဲ့သတင်းတွေကိုပဲဖတ်ပြချင်လို့လိုက်လွှင့်တာမဟုတ်ဘူးအတွေးခေါ်တွေကိုရသိချင်လို့လိုက်လွှင့်ပေးတာဖြစ်တယ်เนาะသူများတင်လာတဲ့သတင်းတွေကိုအခြေခံပြီးတော့ဘာလို့တွေဘလို့တွေတွေးကြမလဲဘလို့တွေသင်္ကန်းစာယူကြမလဲဘလို့တွေတန်ဝေကယူကြမလဲဆိုတော့ဒီအတွေးခေါ်တွေကိုရရှိဖို့အတွက်ဖဖကရည်စူးပြီးတော့လိုက်လွှင့်ပေးခြင်းဖြစ်တယ်ပေါ့နော်အဲ့တော့ဒီကနေ့ဖဖဖတ်ပြသွားတဲ့သတင်းအစအဆုံးကိုနားထောင်ကြည့်လိုက်ပါတိုင်းခုနှစ်တိုင်းမှာဘာသတင်းရှိလဲဘာသတင်းမှမရှိဘူးနော်ဒီကနေ့ဆိုရင် KNU တက်မှ9နယ်မြေမှာသတင်းတစ်ခုရှိတယ်ရခိုင်မှာသတင်းရှိတယ်ပြီးသွားပြီပြီးသွားပြီဟောနောက်ရှောင်းကျောက်မှာရှိမယ် KIU မှာရှိမယ်ကချင်မှာရှိမယ်အဲ့တော့ဘုန်းဘုန်းတို့သတင်းတွေကိုကြည့်လိုက်ကချင်မှာရှိမယ်ရှောင်းကျောက်မှာရှိမယ်ရခိုင်မှာရှိမယ်ခြံတဲ့နေရာတွေကဖြောက်တောက်ဖြောက်တောက်ပဲနေရာကွက်ကြားမိုးရွာတယ်လို့ပဲအဲ့တော့ကျန်တဲ့နေရာတွေကဒီပုံစံတိုင်းလာရှေ့ထက်သွားရင်ဘုံတို့မျောလင်းစရာဘာရှိတော့ဘာမှမရှိတော့နော်ဒါကြောင့်နေ့စဉ်သတင်းတွေဖတ်ကြည့်လိုက်ရင်ဘုံတို့ပြည်သူတွေသိတာပါတယ်ရှမ်းမြောက်သတင်းတွေရခိုင်သတင်းတွေကချင်သတင်းတွေပဲဒါခေါင်းကြီးပိုင်းအနေနဲ့ပေါ်ပြခံရတယ်ပေါ့နော်ကျန်တဲ့နေရာတွေမှာသတင်းဆိုတာမရှိတလောက်ပါပဲဗျာမရှိတလောက်ပါပဲတော်လိုင်းကြီးက3နှစ်နဲ့5လရှိခဲ့ပြီနေရာကွက်ကြားမိုးရွာတယ်လို့ဒါနော်တဲ့ဤနဲ့တွားနေမယ်ဆိုရင်တော့ဘုန်းတို့ပြည်သူတွေတော်လိုက်ရ80မသေးကြဘူးပေါ့ဗျာမသေးကြဘူးပေါ့နော်အဲ့တော့ဖုံပြောနေကြစကားနဲ့ပြောရရင်ရှမ်းမြောက်သေးကြပေါက်လွတ်မြောက်မယ်နော်ရှမ်းမြောက်သေးကြပေါက်လွတ်မြောက်မယ်ရခိုင်သေးကြပေါက်လွတ်မြောက်မယ်ကချင်သေးကြပေါက်လွတ်မြောက်မယ်ကျန်တဲ့နေရာတွေကမသေးကြဘူးကျန်တဲ့နေရာတွေလုံးဝမသေးကြဘူးအခုချင်းဆိုရင်မြို့နယ်ပေါင်း20ရှိတာကို73မြို့နယ်ကိုတိမ့်ပြီးသွားပြီ9မြို့နယ်ပဲကျန်တော့တယ်အဲ့ဒီ9မြို့နယ်ကိုတိမ့်မယ်ဆိုရင်တိမ့်လို့ရတယ်ဒါပေမဲ့ CNF CIA ချင်းလန်းကောင်စီချင်းညီတော့ဒီ3ဘက်ကရန်ဖြစ်နေကြတယ်ချင်းလန်းကောင်စီနဲ့ CNF CIA ကတစ်ဖွဲ့ချင်းညီတော့ကတစ်ဖွဲ့ဟောချင်းချင်းချင်းရန်ဖြစ်နေကြတယ်ပြီးတော့ CNF CIA ချင်းလန်းကောင်စီက AA ကိုတိုက်ခိုက်တယ်တကယ်ဆိုရင် AA ကိုတိုက်ခိုက်ရမှာမဟုတ်ဘူး AA ဒီလက်ရှိမြန်မာနိုင်ငံမှာ AR အကြီးဆုံးဖြစ်တယ် AA ထက် AR ကြီးတာဒီပြောမှုပဲကြံတော့တယ်အဲ့တော့လက်ရှိမြန်မာနိုင်ငံမှာ AR လည်းကြီးတယ်စစ်နည်းဗျူဟာလည်းကောင်းတယ်အဲ့ဒီ AR ကြီးစစ်နည်းဗျူဟာကောင်းတယ် AA လိုမဟာမိတ်မျိုးကိုသူတို့ကတကယ်ဆိုရင်ဂျန်ဘတ်အနေနဲ့ဆက်ဆံရမှာမဟုတ်ဘူးမိတ်ဘတ်အနေနဲ့ဆက်ဆံရမှာတကယ်လို့ဖုံဖုံသာမြေပြင်မှာရှိတဲ့တိုင်းရင်းသားလက်နက်ကင်တစ်ခုခုဆိုလို့ရှိရင်ဖဖို့ဒီ AA ကိုရန်သူအနေနဲ့ဆက်ဆံမှာမဟုတ်မိဘအနေနဲ့ဆက်ဆံမှာဖဖို့တို့ရဲ့ဘုံရသူကမင်းအောင်လိုက်ကျန်တာကရန်သူမဟုတ်ဘူးတော့ကျန်တာကဗျာ
ဟောဘုန်းတို့စိတ်ဆိုးစိတ်ကောက်တာဘာမှမဟုတ်ဘူးဗျာသိတယ်မလားခြံသာစိတ်ဆိုးစိတ်ကောက်ဘုံရံသူအစ်စ်ကြီးကမရောက်လိုက်အဲ့တော့ဘုံရံသူအစ်စ်ကြီးဖြစ်တဲ့မရောက်လိုက်ကိုတိုက်ထုတ်ဖို့အတွက်ဟောဘုန်းသာတိုင်းသားလက်လက်ကိုက်ဆိုအေကိုရံသူလိုဆက်ဆံမှာမဟုတ်မဟာမိတ်နေနဲ့ဆက်ဆံဘာဖြစ်လို့အေကိုမဟာမိတ်နေနဲ့ဆက်ဆံအေဒီလက်ရှိတက်မျက်စိကန်းတဲ့သူပဲမမြင်ရတာနော်အေဒီလက်ရှိမြန်မာနိုင်ငံကစစ်ဗျူဟာအကောင်းဆုံးပဲနော်အေဒီလက်ရှိမြန်မာနိုင်ငံမှာစစ်ဗျူဟာအကောင်းဆုံးပဲဟောပြီးတော့တိုက်ခိုက်သိမ့်ပိုက်နိုင်တဲ့နေရာမှာအများဆုံးပဲနော်အေဒီတိုက်ခိုက်သိမ့်ပိုက်နိုင်တာအများဆုံးစစ်ဗျူဟာအကောင်းဆုံးအဲ့ဒီလိုကောင်းတဲ့ဒီတိုင်းရင်းသားလက်နက်ကိုင်တစ်ဖွဲ့ကိုဒီချင်းလန်းကောင်စီအနေနဲ့ဘာဖြစ်လို့ရန်သူအနေနဲ့ဆက်ဆံပါလဲမိဘအနေနဲ့ဆက်ဆံပါဗောဗျဟုတ်တယ်မလားအေးလဲမရောက်လိုက်ကိုတိုက်တာပဲချင်းကြီးတော်လဲမရောက်လိုက်ကိုတိုက်တာပဲချင်းလန်းကောင်စီလဲမရောက်လိုက်ကိုတိုက်တာပဲအဲ့တော့မရောက်လိုက်ကိုတိုက်တာချင်းအတူတူဘာပဲလို့မခေါ်မပြောနိုင်ပဲနဲ့တောက်နဲ့တယောက်မနာလိုဝင်တူဖြစ်နေကြတာလဲဟင်ဘာပဲလို့မနာလိုဝင်တူဖြစ်နေကြတာလဲအဲ့ကြည့်ဘုံရန်သူဖြစ်တဲ့မရောက်လိုက်ကိုတော်လန်တာချင်းအတူတူဗျာငါတို့တို့တွေဘာမိတ်ဖွဲ့ပြီးတော့အတူတူသွားလို့မရဘူးလားအတူတူတိုက်လို့မရဘူးလားအဲ့ဒီစိတ်ဓာတ်တွေကြောက်ပဲတော်လည်းမပြီးဘူးเนาะဘယ်နေရာတွေမပြီးဘူးလဲဆိုရင်အကုန်လုံးမပြီးဘူးเนาะတိုက်ခွန်းတဲ့တိုင်းပါလဲဒီတိုင်းပဲတိုက်ခွန်းတဲ့တိုင်းပါလဲဘိုးဖြစ်ကျင်တဲ့ကောင်းတဲ့ဆရာဖြစ်ကျင်တဲ့ကောင်းတဲ့ဗာလဲဆယ်ယောက်တဘို၃ဘီတကိတ်ဟောမြေပြင်မှာအခွန်ကောက်တဲ့ဝါတာဂိတ်တွေအများကြီးပါသုံးလုံးတွေကအခွန်ကောက်တယ်၃ဘီတကိတ်ဟောမလို့၃ဘီမှာတကိတ်ရှိတယ်ဟောဆယ်ယောက်တဘို ဘိုးဖြစ်ကျင်တဲ့ကောင်းတဲ့ကြီးပဲဘိုးဖြစ်ကျင်တော့ဘာလို့လဲဆိုတော့ပြည်သူတွေစီကအတင်းအဓမ္မအလှခံအတင်းအဓမ္မအလှခံပြီးတော့ဩတဏှာကလေးတွေနဲ့ဘိုးဖြစ်ကျင်တဲ့ကောင်းနဲ့တန်ရင်ဘိုးဖြစ်ကျင်တဲ့ကောင်းနဲ့ဟောတွတ်ပေါင်းလိုက်လို့ရှိရင်ဘိုးမဖြစ်တော့တန်ရင်ဘိုးမဖြစ်တော့လीဟုတ်တယ်နော်ဒါတွေကိုနောက်နေ့မှာဖဖို့လိုက်သီးတန်ပြောမယ်ဗျာဒီကနေ့တော့ဒီလောက်ပဲနော်စွမ်းဆန်ထဲမှာကြက်ချီရောသွားပါဆိုလို့နော်စွမ်းဆန်နဲ့ကြက်ချီရောသွားပါဆိုလို့ဒီကနေ့ကောင်းတဲ့သတင်းတွေကြားထဲမှာဒီလိုမကောင်းတဲ့သတင်းတွေကိုမပြောချင်ဘူးဗျာအဲ့တော့ဟိုလိုက်ကိုဒီလောက်လည်းပဲတော်လိုက်တော့မယ်အဲ့တော့ဒီကနေ့ကတတော်ကဝမ်းသာစရာကောင်းတယ်တန်တွဲမျိုးကိုတတော်များများကိုထိမ့်ချုပ်လိုက်ပြီးငပလီလေးစိတ်ကိုလည်းသိမ့်လိုက်ပြီးဒါမောင်းတော်မာလည်းပဲအောင်မြင်မှုတွေအများကြီးရတယ်ဒါဒီကနေ့ကတတော်ဝမ်းသာစရာကောင်းတယ်ပေါ့နော်အေးအတွက်နေဦးတော်လည်းအတွက်လည်းဒါတက်ကိုအေးပါတယ်ပေါ့နော်တက်ကိုအေးပါပါတယ်ဆိုတော့ကိုပြောကြရင်တော့ဘုရားလက်ကလေးကိုအဆုံးသက်လိုက်ပါအားလုံးပြည်သူပြည်သားအပေါင်းတို့ကျမ်းမာချမ်းသာကြပါစေဗျာ